တော့ Hati Hat ရဲ့ Jaygushin Lee နဲ့စတင်လိုက်ပြီเนาะ။ဒီကလည်းမကစ်လို့ပဲ Hati Hat ရဲ့ Jaygushin Lee ပဲလိမ့်မယ်။ဒီမပြန်။ဒီနေ့ကောင်မပြတ်။အနက်လေးရလဲ Ice Cream နဲ့လေးသိကြိုက်။ကျွန်တော်ကရုပ်ရှင်ကိုဖျော်ဖြေရေးတခုလို့သဘောထားတယ်ဗျ။ရုပ်ရှင်ကနေဟို message ကြီးတွေပေးရဒီ message ကြီးပေးရဆိုတာသူများတွေကတော့ဟုတ်ဟုတ်မယ်ကျွန်တော်တို့ကတော့မဟုတ်ဗျ။ဘာလို့ဆိုတော့ကျွန်တော် message ကြီးပေးအောင်ပညာပေးလောက်အောင်လည်းကျွန်တော်ဆရာကြီးလည်းမဟုတ်ဘူးเนาะ။ဒါပေမဲ့ကိုရုပ်ရှင်လေးကိုကြည့်ပြီးတော့စိတ်ထဲမှာတခုခုလေးခံစားသွားရဆိုရင်ကျွန်တော်ဖန်တီးပေးရကျွန်တော်နဲ့တယ်ဗျ။သူတို့အတွက်တခုခုလေးရသွားဆိုလို့ရှင်တန်တယ်เนาะ။ကျွန်တော်တို့ခုဆိုလို့ရှင်ကျွန်တော်ရုပ်ရှင်ဒါဝေဖန်ခံရတယ်ဗောနော်။ဝေဖန်မှာလက်ခံပါတယ်။ကျွန်တော်ရုပ်ရှင်မှာလည်းတော့စိုးစိုးဝါးဝါးတွေရှိပါတယ်။ဒါပေမဲ့တခါလေကြာတော့ကျွန်တော်စိတ်မကောင်းတာလေးอ่ะဟို on scene မှာလာကြည့်စီခြင်းတယ်ကျွန်တော်မှာဘလို့အခက်ခဲနေရရလဲဆိုတာလာကြည့်စီခြင်းတယ်ဘာဥသာပေးပြီးတော့ရိုက်နေရလဲဆိုတာကိုလည်းသိစီခြင်းတယ်အဲ့လိုဆိုလည်းမရိုက်နဲ့กว่าလို့ပြန်ပြောလာနိုင်ကြအကြောင်းရှိပါတယ်ကျွန်တော်မှာစားဝတ်နေရေးရှိပြီတတ်နိုင်သလောက်ကျွန်တော်တို့ပရိသတ်ကိုအစိတ်တောင်မဖြစ်စင်တဲ့ကားမျိုးတွေပဲကျွန်တော်တို့ဖန်တီးခြင်းပါတယ်နေရာနေထားရရာသီဥတုနေထားရမင်းသားမင်းမီးပေးတဲ့ရရကျွန်တော်တို့မှာအခက်ခဲတွေအများကြီးရှိပါအဲ့ဒါကြီးကကျွန်တော်ခဏခဏလည်းငိုပြလို့လည်းမကောင်းပါဘူးအဲ့တော့ဝေဖန်ခြင်းလဲဆိုရင်အရင်ဆုံး on scene ကိုတရက်လောက်လာကြည့်လိုက်ကျွန်တော်တို့ဘလို့ခက်ခဲနေရိုက်နေရလဲဆိုတော့အဲ့ဒါဆိုအဲ့လိုသိပါဆိုဝေဖန်ရရအကြံပေးရအပြည့်တော့မပြောစီခြင်းဟုတ်ကဲ့ဘာလို့ကိုဖန်နေနေတာကိုပဲသိလို့ပါ